อารมณ์ไม่มีแล้วป่ะเราเอามันไปเอาจนตัวเราสมาร์ทโฟนนี่เวจ่ายอ่ะจ้ะแล้วเวเนี่ยมา CPU อดิก็ทาไปจี้จ่ายบาลุเลยဆိုတော့ကျွန်တော်ဒီ CPU ရဲ့ performance ကကောင်းမှကျွန်တော်ဒီနေ့စဉ်သုံးမဲ့ application တွေ game တွေအဆင်ပြေပါမလားကိုစော့ကျင်တဲ့ game တွေနိုင်ပါမလားဆိုတဲ့ဟာကိုအဓိကထားပြီးရွေးတက်ကြတယ်။ဒါပေမဲ့အရင်တော့ရှင်းတယ်ဗျာကျွန်တော် Snapdragon processor ကိုပဲသုံးတာအခါများတဲ့အခါကျတော့ကျွန်တော် Snapdragon 450နဲ့ Snapdragon 6626ပေါ့နော် Snapdragon 450နဲ့626ရှင်းမယ်ဆိုရင်ဒါ series မှာ6ကပိုတာအတွက်ဒီ Snapdragon 626ပိုင်းဟာကိုရွေးလိုက်အောင်ပဲအဲ့လိုပဲဒီ number series 2သွားပြီး626နဲ့660ဆိုရင်လည်း number ပုံများရဲ့660ကိုရွေးလိုက်အောင်ပဲအဲ့တော့ item ကတော့ရွေးရတာအရင်ရိုးရှင်းတယ်ဒါပေမဲ့အခုနောက်ပိုင်းမှာကျတော့ကျွန်တော်က Huawei ရဲ့ Kirin ဒီ SoC ကလည်းတက်လာတယ်အဲ့အပြင်ဒီ MediaTek ကလည်း P series ကြီးနောက်ပြီးတော့ဒီ G series ကြီးနောက်ပြီးတော့ကျွန်တော်မြန်မာနိုင်ငံမှာမတွေ့ရသေးတဲ့ Dynasty series ကြီးကိုလည်းမျိုးစုံထုတ်လာတယ်။တစ်ဖက်က Exynos ဆိုတဲ့ကောင်ကလည်းရှိနေသေးတယ်။ဆိုတော့ကျွန်တော်ဒီ video မှာဒီ CPU နဲ့ပတ်သက်ပြီးကျွန်တော်စာရွက်ပုံမှာဘယ်လိုရွေးရမလဲဆိုတာကိုပြောပြပေးသွားမှာပါ။အခုနောက်ပိုင်းမှာလူတော်တော်များများကျွန်တော်ဒီ CPU performance လို့ပြောလိုက်တာနဲ့သူတို့ရဲ့ architecture ကိုကြည့်ပြီးဆုံးဖြတ်တတ်ကြတယ်။ဥပမာဒီ8နာနိုမီတာ7နာနိုမီတာစသဖြင့်ပေါ့နော်အဲ့လိုပိုနေတဲ့ဟာကိုပိုကောင်းတယ်ဆိုပြီးတတ်မှတ်လိုက်ကြတယ်အဲ့ဒါမမှန်ဘူးလားဆိုတော့ဒစိတပိုင်းတော့မှန်တယ်ဒါပေမဲ့အဲ့ထက်ပိုအရေးကြီးတာ CPU core counts တွေနောက်ပြီးတော့ဒီ clock speed တွေကပိုပြီးတော့အရေးကြီးတယ်အရင်တော့ဗျာကျွန်တော်ဒီ CPU core စီမှာ quad core နဲ့ outer cores ပေါ့နော်နှစ်မျိုးရှိရပေါ့နော်နှစ်မျိုးမှာဒီ outer core ဆိုရင် core ရှင်းလုံးပါတဲ့အတွက် outer cores ကပိုကောင်းတယ်လို့ဆုံးဖြတ်လို့ရတယ်ဒါပေမဲ့အခုနောက်ပိုင်းကျတော့ဒီ flagship ကနေတော့ budget ထီကိုအကုန်လုံးပေါ့နော်အကုန်လုံးနှိပါဒီ outer core cpu ကိုတုံးလိုက်အခါကျတော့ကျွန်တော်တို့ဒီ core count ဆက်ဆုံးဖြတ်ရအခက်သွားတယ်အဲ့တော့သူ့မှာပါလာတဲ့ core စီကဘယ်လို core တွေလဲဆိုတော့ထပ်ပြီးတော့ကြည့်ဖို့လိုလာပြီလောလောဆယ်ဒီ snapdragon ရောနောက်ပြီးတော့ mdk ရော easynos ကောတော်တော်များများဒီ arm cortex တွေကိုတုံးတာများတယ်ဒီ cortex core တွေမှာကျတော့ကျွန်တော်နှစ်မျိုးထပ်ခွဲထားတယ်နှစ်မျိုးခွဲထားတဲ့ဟာလည်းပြောမယ်ဆိုရင်ဗျာကျွန်တော်ပုံမှန်ဒီ energy efficient ဖြစ်စေတဲ့ core စီကိုကျတော့သူ a55 ပေါ့နော် cortex a55 ဆိုတဲ့ကောင်းနေရှိလိမ့်မယ်အဲဒီ high performance အတွက်ကျတော့ဒီ cortex a76 လိုမျိုး7 series နဲ့စားတယ်ဒီ core စီရှိလိမ့်မယ်အဲ့တော့ဒီကောင်းနေအပြင်ကိုကျွန်တော်ခုနောက်ပိုင်း flagship တွေမှာကျတော့ကိုယ်ပိုင် custom core စီပါထပ်ပြီးတော့တုံးလာရတွေ့ရတယ် cryo ဆိုတဲ့ core စီကိုလည်းနားသွားအပြစ်တတိထားမိကြလိမ့်မယ်လို့ထင်တယ်ဒီနေရာမှာပြောရရင်ဒါ smartphone တော်တော်များများ high performance cores ကို2လုံး energy efficiency ကို6လုံးသုံးကြတယ်အဲ့လိုကျွန်တော် core စီတူသွားတဲ့အခါကျတော့ဗားထက်ကြည့်မယ်ဆိုရင် clock speed ကိုကြည့်ရမှာအဲ့တော့ဒီကျွန်တော်ဥပမာတစ်ခုအနေနဲ့ပြောရရင် MediaTek ရဲ့ G90D နဲ့ Snapdragon 730G နှစ်ခုကိုရှင်းပြောပါဘောအဲ့ဒီကောင်းနေနှစ်ခုကျတော့ Cortex A76 Gen 2ပဲမဲ့လေ MediaTek ရဲ့ G90D မှာကျတော့ high performance cores ကို 2.05 GHz ပဲတုံးထားတယ်အဲ့ဒီ Snapdragon 730G မှာကျတော့ high performance cores ကို 2.2 GHz တုံးထားတယ်ဒါပေမဲ့ energy efficiency cores တွေမှာကျတော့ဒီ MediaTek ရဲ့ G90D က 2 GHz ကိုတုံးထားတယ်ဒီ Snapdragon 730G ကကျတော့ 1.8 GHz ပဲတုံးထားတယ်အဲ့တော့ကျွန်တော်ပုံမှန်ဒီ high performance cores နှစ်ခုပဲအလုပ်လုပ်ရတဲ့ application တွေနောက် game တွေမှာဆိုရင်တော့ဒီ Snapdragon 730G ကပုံမြန်လိမ့်မယ်ဒါပေမဲ့ကျွန်တော်ဒီ60အကုန်လုံး multi tasking multi ရုံးရတဲ့ game တွေ app တွေမှာကျတော့ဒီ MediaTek ရဲ့ G90D ကပို့ပြီးတော့ကောင်းလိမ့်မယ်ကျွန်တော်ဒီလိုမျိုး CPU ရဲ့ကျွန်တော် 60 clock speed တွေကြည့်ပြီးသွားရင်တော့ခုနကကျွန်တော်ပြောခဲ့ nanometer ကိုဆက်ကြည့်လို့ရပြီအဲ nanometer မှာတော့ရှင်းတယ်နည်းလေကောင်းလိမ့်ပဲပေါ့နော်နည်းလေကောင်းလိမ့်ဆိုတာဒီ60 clock speed တွေပို့ကောင်းသွားတဲ့ efficient ပို့ကောင်းသွားလို့ကျွန်တော်ပြောချင်တာပေါ့နော်ပြောရရင်ဗျာဒီ CPU 60 clock speed ရဲ့အတူတူပဲဒါပေမဲ့ nanometer ပို့နည်းသွားရဆိုလို့ရှိရင်ဒီကောင်ကပို့ပြီးတော့ CPU efficient သွားဖြစ်တယ် CPU efficient ဖြစ်တဲ့အခါကျတော့ကျွန်တော်ကဟီကိုကြာကြာထိန်းထားနိုင်တယ်ဟီကိုကြာကြာထိန်းထားနိုင်တဲ့အခါကျတော့ဒီ maximum clock speed ကိုအမြင့်ဆုံးမှာကြာကြာထားနိုင်တယ် maximum clock speed ကိုအမြင့်ဆုံးမှာကြာကြာထားနိုင်တဲ့အခါကျတော့ကျွန်တော် gain တွေအကြာကြီးဆော့လို့ရသွားလိမ့်မယ်ပြောရရင်အခုလက်ရှိ flagship smartphone တော်တော်များများ 7 nanometer architecture ထိရောက်လာပြီအဲ့လိုပဲသူတို့ရဲ့ maximum clock speed ကလည်း 2.8 GHz 2.9 GHz လောက်ထိကျန်းလာပြီပေါ့နော်ဒီနေ့ထဲမှာပဲသူတို့ဒီ 2.0 GHz လောက်ထိကိုလည်းတွန်းလှန်ကြအောင်မယ် 5 nanometer ပြောင်းသွားလိမ့်မယ် 5 nanometer ပြောင်းရင် CPU ကပိုပြီး efficient ဖြစ်လာအောင်မယ်အကြိုင်လည်းပိုကျန်းအောင်မှာပေါ့နော်ဒါပါဒါရီကတော့ကျွန်တော်ဒီ sharing အနေနဲ့ပြောပြလိုက်တာအဲ့တော့ကျွန်တော်ဒီ CPU တွေမှာခုနကကျွန်တော်ပြောခဲ့တဲ့ဒီ cores တွေရယ် clock speed တွေရယ်နောက်ပြီးတော့ nanometer တွေရယ်ကြည့်ပြီးတော့လို့ရှိရင်သူတို့စီမှာ manufacture လုပ်တဲ့ကုမ္ပဏီကတိတဲ့ feature တွေထည့်ပေးလိုက်ရှိတယ်။ဥပမာဒီ Helio G90D ပေါ့နော် Helio G90D ဆိုရင်အဲ့ကောင်ကဒီ multi tasking multi RAM ပေါ့နော်ဒီ60အကုန်လုံး RAM ပေါ့အတွက် hyper engine ဆိုတဲ့ features ကိုလည်းထည့်ပေးထားတယ်။အဲ့ဒီ Snapdragon series တွေမှာဆိုရင်လည်းတချို့ဖုန်းတွေမှာဒီ spectra ပေါ့နော် image processing ပိုကောင်းအောင် ISP spectra တွေလည်းထည့်ပေးထားရလည်းရှိသေးတယ်ဆိုတော့
ဒါကိုတော့မဲ့ဖုန်းကိုမူတည်ပြီးတော့ကိုအဓိကတော့မဲ့ဖီချာဆိုမူတည်ပြီးတော့ဒါရိုးလဲထပ်ထည့်ပြီးတော့စဉ်းစားပြီးတော့ရွေးချယ်လို့ရတယ်အဲ့လိုပဲဒီ Oppo Reno 3 Pro မှာတုံးမိတဲ့ပြည်နယ်ဒီဖိုက်ဆိုရင်လည်းပေါ်ဖော်မန့်ကဒါအမှန်ပဲစီပူပေါ်ဖော်မန့်ကမလောက်စရာတော့မရှိဘူးဒါပေမဲ့သူ့ရဲ့ AI ကအရန်ကောင်းတဲ့MPU လုံးဆောင်ချက်တွေကအရန်မြန်တယ်အဲ့တော့ကျွန်တော်CPU ကိုရွေးမယ်ဆိုရင်လည်းဒါကိုကပေါ်ဖော်မန့်သမားလားဒါမှမဟုတ်ဒီဗီဒီယိုဖိုတိုဂရဖီအတွက်ရွေးမှလားကင်မရာအတွက်ရွေးမှလားစသဖြင့်ပေါ့ဗျာကိုယ့်ကိုစဉ်းစားပြီးရွေးချယ်လို့ရတယ် အဲ့တော့ကျွန်တော်ခုနကပြောခဲ့တဲ့ဒီ CPU ရဲ့ကိုးစီကလော့စ်ပီတေနာနိုမီတာတွေမကြည့်ချင်းဆိုရင်နောက်ထပ်အလွယ်နည်းတစ်ခုရှိသေးတယ်အဲ့ဒါကျွန်တော်ဘန့်ချ်မက်တွေကြည့်လိုက်တာပါဒါပေမဲ့ဒီနေ့ကတော့ကျွန်တော်အတွက်ကတော့အရင် ဖုန်းရဲ့ CPU ဘက်ချ်မက်တည်တံဘယ်လောက်လဲဒါမှမဟုတ်ဒီတခြားပေါ့နော်ဒီ revise speed တွေ memory speed တွေဘယ်လောက်လဲဆိုတဲ့ဟာကိုသူကပေါင်းပြီးထုတ်ပေးလိုက်တဲ့အခါကျတော့အဲ့ဒါကိုကျွန်တော်ကခွဲခြားကြည့်တတ်ဖို့လိုလိမ့်မယ်ဥပမာဒေသိန်းထဲမှာ CPU ကဘယ်လောက်ရတယ် GPU ကဘယ်လောက်ရတယ်ပြီးတော့ဒီ ဘက်ချ်မက်တိုင်းရဲ့ဟာတခုဆိုတော့နည်းနည်းလေးပို့စိတ်ချရတယ်အဲ့ဒါအပြင်သူက CPU performance တည်တဲ့အတွက်အမှတ်ထုတ်ပေးတာဥပမာ single core ကဘယ်လောက်မှာဒီ core ကဘယ်လောက်ဆိုတော့ကျွန်တော်ဒီကောင်းကိုကြည့်ရပို့ပြီးတော့မှန်လိမ့်မယ်လို့မြင်တယ်အဲ့တော့ဒီ ဗီဒီယိုကတော်တော်လေးလေးရှင်းနေပြီကျွန်တော်ဒီနေရာမှာပဲရက်လိုက်တော့မယ်ကျွန်တော်တို့ဖုန်းတစ်လုံးကိုကြည့်မယ်ဆိုရင်ကျွန်တော်ခုနကပြောခဲ့လိုမျိုးပဲဒါအလွယ်နည်းနဲ့ကြည့်မယ်ဆိုရင်ဘက်ချ်မက်တွေကကြည့်လို့ရမယ်နောက်ပြီးတော့ဒီခုနက CPU ကိုးစီကလော့စ်တွေနာနိုမီတာတွေအကုန်လုံးကြည့်ဖို့လိုလိမ့်မယ်တခုတည်းကြည့်ပြီးတော့ဘာဟွာတော့8နာနိုမီတာလေးပိုကောင်းတာပေါ့ဆိုတော့ဆုံးဖြတ်ချက်